ရှင်ရောလို့တက်တူးကိုအရန်ထိုးကျင်တာထိုးကျင်တော့ခါကျကိုချမ်းတို့စီကိုသွားလဲရင်းနဲ့အကိုရဲလို့တမီးကဒီပုံလေးကိုလို့ထိုးကျင်လို့စေ့ထားတာလို့အကိုရန်ကုန်လာမှထိုးမယ်ဆိုပြီးတော့ပြလိုက်တာ Pinterest ကပုံလေးကိုပြလိုက်တော့ဟဲ့တယ်အဲ့ဒါလည်း15မိနစ်20မိနစ်ပဲကြာရဲဆိုအဲ့ဆိုထိုးမယ်ကွာဆိုထိုးချလိုက်တာဘာညာရမဟုတ်ဘူးဒါပေမဲ့အော်မတင်တော့ပါဘူးလို့တွေးထားပေမဲ့ဟိုကြည့်လိုက်တဲ့ချိန်မှာကွာသူ့ရဲ့သွားလေးနှချောင်းကိုကြိုက်လို့ဆိုပြီးတင်လိုက်တာအဲ့ခါကျတော့သိရမလားဟိုအဲ့လိုပဲဟိုဘယ်လိုပြောမလဲဖင်ပြရဲထင်တာပေါ့တကယ်တော့အဲ့လိုမဟုတ်ပါဘူးတင်မရဲ့အပေါ်လေးမဆူစလောက်လေးမှာပေါ့နော်ချစ်စရာကောင်းတဲ့ယုံလေးထိုးပြတာပါအဓိကတော့သွားလေးကိုချစ်လို့ပေါ့နော်ဟုတ်မင်္ဂလာပါဟုတ်ဒီနေ့ shooting လေးရပါတော့ website တစ်ခုအတွက်ပေါ့ဗီဒီယိုလေးရိုက်မယ်အဲဗီဒီယိုလေးရိုက်မယ်ပြီးတဲ့အချိန်ကကြာရင်ဟို one touch ပေါ့နော် one touch ကိုဒီနေ့ကိုလည်းရှင်ရို့ကို brand master အနေနဲ့ဒီနေ့စာချုပ်ထပ်ချုပ်ဖြစ်တယ်ပြီးတော့ခါကြဒီ2023 calendar အတွက်ပေါ့နော်လိုနေတဲ့ပုံလေးတွေဒါကိုခန့်စီမှာလာပြီးတော့ရိုက်ဖြစ်တာပါအခုမဟုတ်ပါဘူးဘယ်လိုလဲအမျိုးသားတွေပြင်းနေမှာဆိုတော့တတူးတန်တန်လေးပါလေတက်ချင်အောင်လားဘယ်လိုနောက်တာပါမဟုတ်ပါဘူးရှင်ရုံးကအခုဘာပေါ့ဘာပေါ့ city gallery နဲ့ပေါ့နော်သူတို့ရဲ့ဒီပွဲမှာရှင်ကပွဲတက်အနေနဲ့မကွေးကိုသွားဖြစ်တာသွားဖြစ်တယ်ဆိုတဲ့အချိန်မှာအဲမကွေးမှာလုံးဝမိသားစုအစ်စ်တွေထပ်ရခဲ့တယ်ဟိုရှင်ရုံးကဒီဟိုကိုကိုကိုပေါ့ recovery ပြန်ဖြစ်တာကတလကျော်နှစ်လလောက်ပဲရှိသေးရပါတော့။လုံးဝလူတွေနဲ့မတွေ့တော့ဘူး။အိမ်ထဲမှာပဲနေတယ်။အပြင်နေလည်းမသွားတော့ဘူး။အဲလူကြောက်တဲ့ပုံစံမျိုးကိုဖြစ်သွားတာပါတော့။ဖုန်းတန်ကြောက်တဲ့ယောဂါလို့လူကြောက်တာလို့အဲ့လိုမျိုးစိုက်ကိုတွေဖြစ်သွားတာပါဂျားထဲမှာဂျားကာလာမှာ။အဲ့တော့ကိုပထမဆုံးလူအများကြီးနဲ့ထိတွေ့လိုက်တဲ့ပတ်ဝန်းကျင်ဒီကိုပေါ်မှာအရန်နှွေးထွေးတယ်ပါတော့။ဟိုဘာပဲဖြစ်ဖြစ်ဒါဒီကနေလည်းပြောပါရဲ။မကွေးရကိုထွန်းကျော်တို့ရောပါတော့အကုန်လုံးအာဒါမိသားစုအစ်စ်တွေရခဲ့တယ်။အဲ့မှာအဲ့မှာမိတ်ဆက်ပေးတာပေါ့။ရှင်ရောလို့တက်တူးကိုအရန်ထိုးချင်တာထိုးချင်တော့ခါကျကိုချမ်းတို့စီကိုသွားလဲရင်းနဲ့အကိုရဲလို့တမီးကဒီပုံလေးကိုထိုးကျင်လို့စေ့ထားတာလို့အကိုရန်ကုန်လာမှထိုးမယ်ဆိုပြီးတော့ပြလိုက်တာ Pinterest ကပုံလေးကိုပြလိုက်တော့ဟဲ့တယ်အဲ့ဒါလည်း15မိနစ်မိနစ်10ပဲကြာရဲဆိုအဲ့ဒါထိုးမယ်ကွာဆိုထိုးချလိုက်တာဘာညာရမဟုတ်ဘူးဒါပေမဲ့အော်မတင်တော့ပါဘူးလို့တွေးထားပေမဲ့ဟိုကြည့်လိုက်တဲ့ချိန်မှာကွာသူ့ရဲ့သွားလေးနှချောင်းကိုကြိုက်လို့ဆိုပြီးတင်လိုက်တာအဲ့ခါကျတော့သိရမလားဟိုအဲ့လိုပဲဟိုဘယ်လိုပြောမလဲဖင်ပြရဲထင်တာပေါ့တကယ်တော့အဲ့လိုမဟုတ်ပါဘူးတင်မရဲ့အပေါ်လေးမဆုပ်စလောက်လေးမှာပေါ့နော်ချစ်စရာကောင်းတဲ့ယုံလေးထိုးပြတာပါအဓိကတော့သွားလေးကိုချစ်လို့ပေါ့နော်Pinterest တဲမှာလည်းအဲ့လိုပဲအကောင်မလေးကအဲ့ပေါ့နော်သူသူရထား G-string အောက်ကလေးမှာအဲ့လိုဖင်လေးလဲပြီးတော့ခါကြတင်မလေးမှာထိုးထားတာမကြမီလာမီမျော်လေးပုံလေးတတူးပြတဲ့ပုံလေးလာတော့မယ်အဲ့ဒါကြောင့်မထိုးတာပါ Pinterest မှာလည်းအဲ့နေရာပဲဒါပေမဲ့ရှင်ကကြတော့နည်းနည်းလေးအပေါ်လေးတိုးပြီးတော့ထိုးပြတာပေါ့ Pinterest တဲမှာလည်းအဲ့ပုံစံလေးပဲဒါပေမဲ့စစ်ထားအကြနေပြီပေါ့နော်ဆိုတော့လူတွေကပြောကြတယ်ပေါ့နော်အာရုံပုံစံလေးထိုးလိုက်တော့သိရမလားရုံလေးရိုက်ခံရမယ်ဆိုတော့အဲ့လိုရိုက်မဲ့လူမရှိသေးပါဘူးလို့တရိတ်ဆန်ညမနေဆက်မလို့မဲ့လူမရှိသေးပါဘူးလို့လိမ္မာတဲ့ကလေးကဟိုဘာပညာဆိုတာတက်တင်တယ်လေဟုတ်တယ်မလားအဲ့ဒါကြောင့်မို့ဟိုဒီတိုင်းကြီးထိုင်နေရင်ဖုံးပွတ်နေရင်သိရမလားပြင်းနေမှာဆိုလို့ပညာလေးတင်ချင်အောင်လို့မိုတီပေးတာပါရှင်ကအရန်ကြိုက်ပါတယ်အမတို့တော့လေအမဒီမှာကြည့်ဆိုလာပြလို့လာအမဒီမှာကြည့်အမဒီမှာကြည့်ပြနေတကယ်အရန်ကိုကြိုက်ပါတယ်နောက်ထပ်ကိုချမ်းတယ်လေနောက်ထပ်တတူးတွေအများကြီးထတ်ထိုးဖို့ရှိရယ်ဘာလို့လဲဆိုတော့ဟိုးရင်တော့ဆိုရင်တော့လေတတူးထိုးရင်မဖြစ်တယ်ညာဖြစ်တယ်ဆိုတော့ဟာရီကိုနားရောင်ပြီးတော့ချိန်ကကြမထိုးပဲနဲ့အောက်ဤတိခံပြီးနေခဲ့တဲ့အချိန်တွေရှိရယ်ပေါ့နော်ဒါပေမဲ့အခုဘာဖြစ်သွားလဲဆိုတော့ဒီကာလမှာကိုကောင်းကောင်းနေရတဲ့အတိုင်းအဲမကောင်းပြောခံရတယ်ကိုအရန်ခက်ခဲတယ်ဆိုတဲ့အချိန်မှာတော့ကိုအကောင်းဆုံးရက်တည်နေထိုင်နေတဲ့ဒါနဲ့လူကပြောစရာပြောခံရမယ့်ဇာတာပါရင်ပြောခံရမှာဝီကျွေးရှင်ဆက်ရမှာပဲဒါကကောင်းကောင်းသဘောပေါက်သွားပါတော့တတူးထိုးမှတတူးမထိုးမှလူစိုးလူကောင်းဒါလေးကလူတွေရဲ့ပြည့်ညတ်ချက်တွေပဲအဓိကကိုကောင်းနေဖို့ပဲအရေးကြီးရပေါ့နော်အဲ့တော့ရှင်ရုံးကအရင်တော့ဆိုရင်တော့တတူးတွေအများကြီးထိုးရင်မကောင်းဘူးအဲ့စကားတွေနဲ့ရှင်ရုံးမထိုးဘဲနဲ့နေခဲ့ရပါတော့အခုတော့မဟုတ်ဘူးတလပိုင်းကိုချမ်းရန်ကုန်လာတဲ့ချိန်ကကြာရင်လုံးဝ private area တွေမှာထပ်ထိုးဖို့ရှိရယ်ပြီးပြီဆိုလုံးဝ body ကို mic နေအောင်ဆော့ပြီးလုံးဝကန်းချီတခွင်ပြပြဲစင်လျှောက်သွားမယ်လေတတူးတွေကြွားတော့မယ်ဒီလောက်ပေါ့ဒီရင်မှတ်ဒီတချမ်းပေါ့နော်ဒီကြောနဲ့ဒီတမအောက်ပေါ့ရွေးထားတဲ့ပုံတွေရှိရယ်အဲ့လိုချွတ်လိုက်တဲ့အချိန်ကကြာတော့မှလေမြင်ရတဲ့ဟာမျိုးပေါ့မြမပြေမြေပုံလိုပေါ့လောကဘယ်နေရာမှာဘာရှိလဲရှာပါပေါ့အဲ့လိုမျိုး